အားလုံးပဲမင်္ဂလာပါကျွန်တော်ကတော့မောင်တုခါပါအမျိုးသမီးတွေလုံးဝမလုပ်သင့်တဲ့နီလေးပါမနေ့ကကျွန်တော်ကိုဒါမေးထားတဲ့ဒါညီမငယ်လေးကိုကျွန်တော်အကြောင်းစုံနဲ့ရှင်းပြလိုက်ပါတယ်ဒီနေ့လည်းကြွယ်မိတ်ဆွေတွေကိုကျွန်တော်အနေနဲ့ရှင်းပြမှာဖြစ်ပါတယ်အဲကျွန်တော်သူမေးတယ်အမျိုးသမီးတွေတလားတစ်ချိန်လာတဲ့เนาะကိစ္စနဲ့တဲ့ဒါသူစားမဲ့အစားစားဒါသူတောက်မဲ့ရေထဲမှာရောပြီးတော့တိုက်လိုက်မယ်ကျွေးလိုက်မယ်ဆိုရင်ဒါသူ့တကယ်ချစ်တယ်ဆိုတာဟုတ်လားတဲ့မေးတယ်တကယ်ချစ်လားမချစ်လားတော့ကျွန်တော်အတိအကျတော့မသိဘူးเนาะအပြောနိုင်တဲ့ကူကအဲ့လိုမျိုးလှုပ်လိုက်တဲ့မျိုးသားတစ်ယောက်ကအရန်လက်လက်ပတ်တွေပိတ်တဲ့မျက်နှာကလည်းမှောင်သွားတာဖြစ်ပါတယ်เนาะဘဲသွားသွားမျက်နှာမပွေလန်းဘူးပြီးတော့လည်းလူချစ်လူခင်ကလည်းလုံးဝမရှိတော့ပါဘူးစီးပွားရေးငွေကြေးကိစ္စအားလုံးဆက်ဆက်ရရเนาะအလုံးကြဆင်သွားမှာဖြစ်ပါတယ်ကန်နှိပ်သွားတယ်ပုံနှိပ်သွားတာပေါ့ဗျာပြောရမယ်ဆိုရင်เนาะဟုတ်တယ်အာကိုယ့်ကိုချစ်လားမချစ်လားမသိဒါပေမဲ့ကိုယ့်ရဲ့စကားကိုနားထောင်ရတာတော့ဒါတိကျတယ်เนาะအခုလို့ပြောလိုက်လဲလိုက်မလို့ကြည့်ပါနဲ့ခင်ဗျာမကောင်းပါဘူးဒီဘဝမှာလေเนาะကိုကအကုတူတွေเนาะအတုံးလိုက်တက်လိုက်ဝင်လာမယ်တန်တရားမှာလေเนาะအပယ်လာပါတယ်ခင်ဗျာเนาะအဲ့ဒီအကုတူကအရန်ကြည့်ပါတယ်ဒါကျွဲမိတ်ဆွေမျိုးသမီးတွေလုံးဝမလို့တင်ပါဘူးခင်ဗျာလုပ်မယ်ဆိုရင်တော့နီလန်ကောင်းတဲ့တကူကျွန်တော်ပြေးမယ်ဒါကျွန်တော်အထက်လန်နေကြကြပါတော့เนาะအကိုရဲ့ချစ်သူဒါကိုရဲ့အမျိုးသားကိုနောက်ကန့်နေစီခြင်းတယ်ဆိုရင်ကျွန်တော်အနကက်ရေကိုစိတ်ပြီးတော့တိုက်ပါနကက်ဆိုတော့ကျွန်တော်အထက်ပိုင်းမှာရှိတယ်လीเนาะဒါရုပ်ညံ့တာလည်းမဟုတ်ပါဘူးဒါကိုစိတ်ပြီးတော့တိုက်မယ်ဆိုရင်လေကောင်းပါတယ်ဒါအထက်လန်နေပါခဏဝါကျွန်တော်ပြောတဲ့ဒါဒီနီတော့လုံးဝမသုံးပါနဲ့ခင်ဗျာသုံးမိမယ်ဆိုရင်ကျွဲမိတ်ဆွေတွေကအရန်ကိုဒါပို့ဆိုးသွားမယ်เนาะလုံးဝမလုပ်သင့်တဲ့အရာပါဒါဒီဘဝမှာလည်းမကောင်းဘူးဒါတန်တရားမှာလေဒါမကောင်းတဲ့နီးဖြစ်တဲ့အတွက်ကြောင့်မို့ဒါဒီဗီဒီယိုလေးနဲ့ကျွန်တော်မိတ်ဆွေတွေကိုကျွန်တော်အသေးစိတ်လေးဒါရှင်းပြလိုက်တာဖြစ်ပါတယ်ကျွန်တော်တို့ကဒါဗုဒ္ဓဘာသာเนาะမြန်မာလူမျိုးတွေဖြစ်တယ်เนาะဗုဒ္ဓဘာသာကိုကုကွယ်ရဲ့အတွက်ကြောင့်မို့ဒီအာဟုတုအလုပ်တွေမလုပ်ပါနဲ့ခင်ဗျာเนาะဒါဘုရားဟောမှာလည်းရှိတယ်လေเนาะကံမဲ့ပေါ်တည်လားသူနဲ့ကိုနဲ့ဒီဘဝမှာဒီလောက်ပဲဒါရည်ရွယ်ရှိတယ်ဆိုရင်ဒီလောက်ပဲစုံစည်းရမယ်ကျွန်တော်အတင်းလို့ယူလို့မရဘူးကျွန်တော်ကံမရနီးလောကီနီးနဲ့လောက်ယူတယ်ဆိုတော့ကလည်းဒါတို့ပေါင်းဖို့ကံလေးတွေရှိနေတယ်နော်ပြီးတော့တို့ကွဲအောင်ဒီအနှောက်ဆက်လေးတွေပေါ်တော့မကောင်းတဲ့ဒီအနှောက်ဆက်တွေဆုံးကဝေးအောင်လဲအဲ့လိုအနှောက်ဆက်လေးတွေရှိနေတော့ကြောင်းကျွန်တော်တို့ဒီအထက်လန်ကြီးနဲ့ဖြည့်ရှင်းပေးလိုက်ရင်အရှင်ပြေသွားတာဖြစ်တယ်နော်ဒါမှမဟုတ်ဘူးသူ့ရဲ့ကံကြောက်ဖြစ်နေတယ်ဆိုရင်လုံးဝလောက်လို့မရပါဘူးကံကိုလည်းကျွန်တော်ပြောင်းပြန်လှန်လို့မရဘူးပေါ့နော်အားသာတော့သိသားစေချင်ပါတယ်ကဲကျွဲမေစီတွေပျော်စင်တော့မိသားစုဝတွေပိုင်ဆိုင်နိုင်ကြပါစေခင်ဗျ